လာပါရှိတစ်ခုချင်းစီမှာရှိနေတဲ့ဒီရှိတွေအများကြီးကိုတခါရဲပေါင်းချင်တယ်ဘယ်လိုပေါင်းရမလဲဆိုတဲ့အပိုင်းလေးကိုဒီနေ့ရှင်းပြပေးမှာဖြစ်တယ်အဲ့တော့ဒီနေရာလေးမှာလတစ်ခုချင်းစီရှိတစ်ခုချင်းစီမှာစရင်းလေးတွေပေါင်းချင်တယ်ဆိုရင်လွယ်လွယ်လေးပဲအရင်ဆုံးညီမြချင်းလေးထိုးမယ်သုံးပေးရမယ့် function က sum ဆိုတဲ့ function ကိုသုံးပေးရမယ်ပြီးရင် queen စမယ်January လကနေပြီးတော့မှ March လထိလိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့ January ဆိုတဲ့ရှိကိုကလစ်တစ်ချက်နှိပ်ပါနှိပ်ပြီးသွားရင် keyboard ကနေ shift key ကိုဖိပြီးတော့ကိုနောက်ဆုံးပေါင်းချင်တဲ့ရှိကိုတစ်ချက် mouse ကနေကလစ်နှိပ်ပါနှိပ်ပြီးသွားပြီဆိုရင်တော့ကိုပေါင်းချင်တဲ့ column ထဲက data ကိုဆက်လက်မှတ်ပေးရမှာဖြစ်တယ် income ဆိုရင် income expense ဆိုရင် expense balance ဆိုရင် balance ပေါ့နော်အဲ့တော့ income ရဲ့ total ကိုလိုချင်တာဖြစ်တဲ့အတွက် income total ကိုဆက်လက်မှတ်မယ်ပြီးရင်ဒီမှာကွင်းပိတ်လိုက်မယ်ဒီအပေါ်မှာလည်းတွားပြီးတော့မှကြည့်လို့ရတယ်ဒီလိုမျိုးလေးရသွားပြီเนาะအဲ့တော့ဒီစရင်းလေးကိုကြည့်လိုက်တဲ့အခါကျလို့ရှိရင်ဒီမှာပေါင်းလက်လေးက January ကနေ March လအထိကိုပေါင်းမယ်လို့ပြောလိုက်တာဖြစ်ပါတယ်ဒါဆိုရင်ကိုကဒီလိုမျိုးတလချင်းစီရဲ့စရင်းလေးကိုရှိတစ်ခုချင်းစီကနေပေါင်းချင်တယ်ဆိုရင်ဒီနည်းလမ်းလေးနဲ့ပေါင်းကြည့်ပါကျေးဇူးတင်ပါတယ်ရှင်